နိုင်ငံတကာအနေနဲ့ပတ်သက်လာရင်ဒီ2000ရွှေအောင်ဒေါ်လာရေးပေါ်မှာဆူဆိုင်မှုကတိတ်ကြီးတယ်ဒါတော့ကျွန်တော်ငြင်းလို့မရဘူးနိုင်ငံတကာရဲ့ဒီပုံမှာစာနာမှုတွေလားလည်းမှုတွေဒါတော့ထူးထူးဟိုတော့တိတ်အဖက်ဖြစ်တဲ့ဟာမျိုးလို့လားမလုပ်ပေးတာလေဒါကကျွန်တော်တို့စူးစမ်းကျွန်တော်တို့လူစီအင်အားစုတွေတွင်းပြန်စူးစမ်းနိုင်ငံတကာကသူ့ရဲ့ဖီအားတွေဒါမျိုးတွေကသူ့ဟာလာမှာဒီပုံမှာတော့ဆိုင်မှုတော့ကြည့်တယ်ဒါပေမဲ့ဒီဥစ္စာတွေဖြစ်အောင်ကျွန်တော်ကစူးစမ်းဖို့လိုတယ်ဆိုတော့လူနောက်တစ်ခုကကျွန်တော်ပြောချင်တာလူထုကကျွန်တော်ဘာသာပြည်မှာရှိတဲ့လူထုရဲ့အနေအထားကိုကျွန်တော်နားလည်လို့လိုတယ်လူထုကသူမယုံကြည်တဲ့ခေါင်းဆောင်သူမသိတဲ့ခေါင်းဆောင်တော့လူပဲဥဆောင်မှုပေးမလိုက်ဘူးကျွန်တော်ပြောချင်တာဒါကျွန်တော်တို့အထက်မှာတွေ့ရုံအများကြီးရှိတယ်ဒါကျွန်တော်တို့ကပွင့်နေပြောတာအဲ့တော့ခေါင်းဆောင် creation လုပ်လို့မရဘူးကျွန်တော်ပြောချင်တာခုအဲ့လိုမျိုးပုံနေနဲ့ဒီနေနဲ့ဒါမျိုးအခုနောက်ပိုင်းဆိုရင်2009စက်တင်ဘာပြီးတဲ့နောက်ပိုင်းမှာထဲမှာလည်းဖွဲ့စည်းနေအများကြီးပေါ်လာတယ်ဒီနေ့လှုပ်ရှားမှုတွေအများကြီးပေါ်လာတယ်ဒါကအကျိုးရှိတာမရှိတာစဉ်းစားဖို့လိုတယ်ကျွန်တော်ပြောတာခေါင်းဆောင်တွေပေါ်တိုင်းလေအဲ့ခေါင်းဆောင်တွေတော့ဒီလူပါတာလားဒါကိုပဋိမှန်တိုင်းလက်ခံဖို့လိုတယ်ကျွန်တော်ပြောချင်တာအဲ့တော့သစုစည်းတဲ့အောင် NLD မာရီပဲသွားစုဖို့ကျွန်တော်ပြောတာမဟုတ်ဘူးတကယ်လို့ပြည်လူထုကိုဥဆောင်ပေးနိုင်တဲ့ခေါင်းဆောင်တွေရဲ့နောက်မှာပြည်လူထုရှိဖို့အရေးကြီးတယ်အဲ့တော့ focus ထားဖို့လိုတယ်ကျွန်တော်ပြောချင်တာဆိုတော့မသိတဲ့ပြည်လူထုရဲ့အခုဥပမာဘယ်နေရာမှာဆန္ဒပြလဲခုနေရာမှာဆန္ဒပြဒီနေရာမှာဆန္ဒပြပြည်လူပါတာပြည်သူကသူမသိတဲ့ခေါင်းဆောင်ကိုသူမရဘူးဥပမာဆန္ဒပြမှုတစ်ခုဖြစ်တယ်ပြည်လူကကြည့်နေတာရက်ကြည့်နေတာကျွန်တော်ကိုယ်တိုင်မြင်ရတယ်ဟာဘာလဲဘယ်လိုလဲဘယ်လိုတွေလောက်တာလဲဟောတောင်းမလို့နဲ့တောင်းလို့ကြက်နိုင်ရလောက်တာလားဒါမျိုးတွေတန်ရရှိတာဆိုတော့ပြည်လူထုနောက်ကပါလို့ဆိုရင်ကျွန်တော်မှန်ကန်ဥဆောင်ပေးနိုင်တယ်မှန်ကန်ခေါင်းဆောင်မှုတွေပေးနိုင်တယ်ကျွန်တော်အဲ့လိုမျိုးခေါင်းဆောင်လေးတွေထပ်မွေးဖွားလာလို့လုပ်တယ်နောက်တော့ဒီလိုမျိုးအစုဖွဲ့လေးလုပ်တယ်ဆိုရင်တော့ကျွန်တော်တို့အင်အားစုတွေပြန်ကျဲသွားပြီးတော့ဖြစ်ဆိုးကစနစ်ကြနဲ့နှိပ်ကွပ်သွားမှာပဲရှိတယ်ဒါကိုစုစည်းနေဖြစ်အောင်ကျွန်တော်ဝိုင်းလုပ်ပေးဖို့လိုတယ်လို့ကျွန်တော်ပြောချင်တယ်အဲ့တော့အခုကျွန်တော်တို့ဒီအချိန်ရတော့နေသွားပြီအချိန်နေသွားပြီဆိုတော့ကျွန်တော်တို့ဒီတယောက်တစ်သေးစီကျွန်တော်တို့သွားမယ်နော်အဲ့တော့သွားမယ်ဆိုတော့ဒီရွှေဝါရောင်တော်လိုင်းရင်းနဲ့ပတ်သက်ပြီးတော့ကိုယ့်ရဲ့ခံစားချက်ဒါမှမဟုတ်ကိုယ့်ရဲ့အမြင်ဒါမှမဟုတ်ကိုယ့်ရဲ့အနာဂတ် vision နဲ့ပတ်သက်ပြီးတော့လေဒေါက်တာလုံးဆွေအနေနဲ့ဘာပြောစရာရှိမလဲခုနပြောသလိုပဲခေါင်းဆောင်မှုပဲလားဒီပြဘာပြောစရာရှိလဲကျွန်တော်တော့အဓိကပေါ့နော်ဒီရွှေဝါရောင်လိုင်းကြီးကကျွန်တော်တို့တိုက်ပွဲကိုအဆုံးမတတ်လိုက်နိုင်တာတော့တော်တော်လေးကိုနှမျောစရာတော်တော်ကောင်းတယ်ပေါ့နော်ကျွန်တော်အများကြီးလက်ပြဆက်လိုက်သို့တော်လည်းပဲဒီဆောင်းနာတော့ခေါင်းဆောင်ပိုင်းအစင်သင်းဖြစ်တော့ကျွန်တော်ပြောခဲ့တယ်သို့တော်လည်းပဲတစ်ခုရှိရပေါ့နော်ကျွန်တော်တို့နောက်ပိုင်းမှာမလုပ်ရမလဲဆိုတော့အဓိကတော့ unity ပေါ့နော်ဆိုတော့ဒါမဲ့အခုထိလည်းကျွန်တော်ကြည့်နေတာတော့ကျွန်တော်တို့ဒီဘက်မှာလည်းတိတ်ပြီးတော့ unity ကကျွန်တော်တို့မတွေ့ရဘူးတယောက်ဥပမာဆိုရင်အခုဥပမာမှာUM မှာသွားပြီးတော့ credential challenge လုပ်နေတယ်ကျန်တဲ့ဘက်ကလည်းသူတို့လည်းသူလုပ်နေကြတယ်တတန်လည်းထွက်တယ်ဆိုတော့အဲ့လိုမဖြစ်သေးကြတော့ကျွန်တော်တို့နောက်ဆက်လက်တိုက်ပွဲဝင်မယ်ဆိုရင်လည်းအင်အားစုတွေပြန့်ကျဲပြီးတော့နားဖပဲအသာစီးရနိုင်လို့ကျွန်တော်မြင်တယ်ကျွန်တော်ဖြစ်စေချင်တာတော့ပေါ့နော်ဥပမာပြည်ထဲမှာ NLD ကဥဆောင်နေတယ်ဆိုရင်ကျွန်တော်ပြည်ပအဖွဲ့တွေအားလုံးကတစုစည်းရဲ့တိုင်ပင်ပြီးတော့နော်ကျွန်တော်ပြည်ပတိုက်ပွဲလမ်းကြောင်းတော့ဒီလိုပဲမြင်တယ်ဆိုတော့ကျွန်တော်တို့က NLD ကိုအကြံပြုတ်တယ်လို့ထင်တယ်ပြည်တိုက်ပွဲကတော့ပြည်ထဲမှာလုံးဝပြီးမှာပဲကျွန်တော်တို့ပြည်ပကနေဘာမှဝိုင်းရံလို့ပဲရှိတယ်လေဆိုတဲ့အခါကျတော့အဲ့လိုတစုစည်းရဲ့ဆုံးဖြတ်ချက်ကိုကျွန်တော်တို့ NLD ဘောကော်မတီကိုအကြံပြုဖို့လိုတယ်အဲ့ဒါကို NLD ကလည်းတိုက်ပွဲလမ်းကြောင်းဖော်ဖို့လိုတယ်လို့ကျွန်တော်မြင်တယ်မဟုတ်ရင်တော့ဟိုတနေ့ကမော်ဆိုးစမ်းပြောသလိုပဲ2010ကိုခေါင်းလုံးမျိုးထပ်သွားမှာပဲလို့ကျွန်တော်အဲ့လိုမြင်တယ်ကျွန်တော်အနေနဲ့ကတော့2009ရွှေအောင်တော်လိုင်းနဲ့ပတ်သက်လာကျွန်တော်ရဲ့ကိုယ်ပိုင်ခံစားချက်ကကျွန်တော်တို့ရန်နှမျိုးပဲဒီဥဆောင်မှုဒီလှုပ်ရှားမှုတစ်ခုကအောင်မြင်မြင်အကုန်လုံးမအောင်မြင်တာတော့မဟုတ်ဘူးကျွန်တော်တို့လူချင်းတဲ့ပန်းနိုင်တစ်ခုထိမရောက်သွားခဲ့တာအချို့ဆုံးယုံမှုတွေကျွန်တော်ရှိခဲ့တယ်ကျွန်တော်တို့ထွန်းမြတ်ထားတဲ့ရန်တန်ကားတွေကျောင်းသားတွေပြည်သူလူထုတွေတက်ခံနေတယ်ယနေ့ထိလည်းကျင်းဆောင်တွေထဲမှာညှိနှိုင်းနှိမ့်ဆက်မှုတွေခံနေရတယ်ဒီတို့ကိုကျွန်တော်တို့အများကြီးကြုံနေရလည်းဖြစ်တယ်နောက်တစ်ခုကဒီမှာဒီ2009ရွှေအောင်တော်လိုင်းရပြီးလိုက်တဲ့သင်ခန်းစာတွေကတော့နိုင်ငံကောင်းဆောင်တွေပဲဖြစ်ဖြစ်နိုင်ငံဖွဲ့စည်းတွေပဲဖြစ်ဖြစ်ယူတိုင်းရင်တော့သင်ခန်းစာတွေအများကြီးပဲကျွန်တော်တို့ဒီသင်ပေးလိုက်တဲ့သင်ခန်းစာတွေဘာတွေဆက်လုပ်ရင်ရမလဲဆိုတဲ့အသိတရားကလည်းတွေးတတ်ရင်တွေးခေါ်တတ်ရင်လုပ်တတ်ရင်အများကြီးတော့ရတယ်အဲ့တော့2009ကပေးလိုက်တဲ့သင်ခန်းစာတွေနဲ့ကျွန်တော်တို့အင်အားတွေကျွန်တော်တို့ရဲ့အတွေးခေါ်တွေကျွန်တော်တို့ညီညွတ်မှုနဲ့တည်ဆောက်ပြီးတော့ကျွန်တော်ဆက်ပြီးတော့ဒါကိုအားလုံးညီညွတ်နဲ့ရုန်းကန်သွားမယ်ဆိုရင်တော့ကျွန်တော်တို့ဒီလှုပ်ရှားမှုဖြစ်အောင်ကျွန်တော်လုပ်နိုင်တယ်အပြင်ဘက်မှာရှိတဲ့စီရေးတန်မာရေးကိုကျွန်တော်လုပ်နိုင်တယ်ကျွန်တော်မြင်တယ်ကျွန်တော်အနေနဲ့ကတော့ဒီ2009ရွှေအောင်ရောင်လှုပ်ရှားမှုပေါ့လေအဆုံးသတ်တီမရောက်တာတော့ကျွန်တော်ဒါစင်ကောင်းချင်နေတယ်အ
ဆုံးသက်ထိကိုကြောက်သွားစေချင်တာပေါ့ဒါခံစားချက်ဒါပေမဲ့ဒီလိုဖြိုခွဲခံလိုက်ရတယ်ဆိုပေမဲ့ကျွန်တော်တင်တယ်ကျွန်တော်မှရန်တက်တွေအများကြီးရတယ်သင်ခန်းစာတွေအများကြီးရတယ်ဆောင်းပြောတဲ့ရန်တက်ဆိုတာတကယ်လူငယ်မျိုးဆက်တွေနောက်လူတို့ရဲ့ကြားထဲမှာဒီလှုပ်ရှားမှုရဲ့အရေးအရှိနောက်ထပ်တိုက်ပွဲတွေအတွက်ဒါကဒီလှုပ်ရှားမှုရဲ့နေပြီးတော့လှုပ်ဆောင်ပေးခဲ့တယ်လို့ကျွန်တော်တို့လည်းမြင်လို့ပဲခံစားပြီးတော့နောက်ထပ်တိုက်ပွဲအတွက်ပေါ့ဆရာနာရှင်စနစ်ဖြတ်သိမ်းတိုက်ပွဲအတွက် ကျွန်တော်လည်းဖြစ်ပြောပြရမယ်။ဟိုပါတော့ကိုကကျွန်တော်2010တအားကတ်လာပြီဆိုတော့ကျွန်တော်တို့ကဟိုကျွန်တော်တို့တိုက်ခိုင်ရဆိုရမြန်ထက်ကိုဟိုလမ်းစဉ်ဟိုပါတော့တိုက်ပွဲကြောင့်ချမှဖြစ်မယ်ဆိုတော့ကတစ်ချက်တွတ်ဆုံဆွေးနွေးဖြစ်နိုင်ဆိုတာအများဆုံးကျွန်တော်တို့ဆုံးဖြတ်ပြီးတော့ဟိုဆုံးဖြတ်ရမယ်။မဖြစ်နိုင်လို့ဆိုရင်ကျွန်တော်ပြင်ဆင်ရမယ်။ပြင်ဆင်ဖို့ဆိုတာကကျွန်တော်တို့လမ်းကြောင်းတွေကရွေးချယ်ရမယ်။ဘယ်လမ်းကြောင်းကိုသွားမလဲ။ဒါမှမဟုတ်မပြင်ဆင်လို့ဆိုရင်တော့ဟို2010ပဲရောက်သွားမှာပဲဆိုတဲ့ခါကျတော့အဲ့ဒါကိုအများဆုံးကျွန်တော်တို့တွဲဆုံဆွေးနွေးမဖြစ်နိုင်ဘူးလို့ဆုံးဖြတ်ပြီးဆိုရင်တော့အများဆုံးလုပ်ဖို့လိုတယ်။နောက်တစ်ခုကကျွန်တော်မြင်တာကခုနဆရာပြောလို့ပဲဒီဘာလို့တင်နေဆိုတဲ့ဆုံးဖြတ်ချက်တွေတခုတည်းနဲ့ကျွန်တော်တို့လုံလောက်ပြီးကျွန်တော်မြင်တယ်။အဓိကကကျွန်တော်တို့အထဲအင်အားစုတွေညီညွတ်တဲ့ခိုင်မာတဲ့တကယ်အမှားကအင်အားစုတွေဖြစ်အောင်ကျွန်တော်တို့ဘယ်လိုလုပ်လဲ။ဒါသိရေးကြည့်တယ်။ကျွန်တော်တို့မှာခိုင်မာတဲ့အင်အားစုတွေကျွန်တော်တိုင်းနဲ့ပြည်နယ်မြို့နယ်တွေမှာကျွန်တော်ရှိတယ်။ခိုင်မာတဲ့အင်အားစုတွေလုံနိုင်တယ်။ဘာဖြစ်အမှားကနေကျွန်တော်စနစ်ကြနဲ့တိဆောက်နိုင်တယ်။ထဲကနိုင်ငံရေးပါတီတွေငွေအင်အားစုတွေကလုပ်တယ်။ဒီဘက်ကလည်းတောင်းဝန်တွေပေးနိုင်တယ်။လုပ်ပို့လဲဒါရဖြစ်လာမယ်ဆိုတော့2010ကိုကျွန်တော်2010ပဲဖြတ်မလားလူလှုပ်ရှားမှုပဲလုပ်လာကျွန်တော်ဂုံလုပ်နိုင်တယ်အဲ့ဒါဒီအမှားကနေဆောင်းမှုတွေမြို့နယ်တိုင်းမှာကျွန်တော်မလုပ်ထားသေးသေးကတော့ကျွန်တော်ဘာလှုပ်ရှားမှုတွေတော့ဖြတ်လို့ရမှာမဟုတ်ဘူးဖြစ်လာရင်လည်းလွယ်ကူဖြိုခွဲခံရတာရှိတယ်အခု2000ရှောင်းဒေါ်လာရေးတည်တယ်တနိုင်ငံလုံးသားချုပ်ပြီးတော့လည်းမဖြစ်တော့ဘူးတော့ကြံခဲ့တဲ့မြို့နယ်တွေကအများကြီးပဲဒီပုံမှာကျွန်တော်အရန်ဝမ်းနေရတယ်အရန်လည်းကြည့်ပေးရတယ်အဲ့ဒါဘာပြလဲဆိုဒီမှာကျွန်တော်ကပြောစီလို့ပဲ2000ရှောင်းဒေါ်လာရေးတည်ကျွန်တော်တို့ကိုသင်ခန်းစာတွေအများကြီးပေးတယ်နင်းနာခံခဲ့တယ်ကြာဆုံးခဲ့တဲ့ရဟန္တာကကျောင်းသားပြည်သူတွေကတော့အများကြီးပဲထောင်ထဲကအများကြီးပဲဒါပေမဲ့ကျွန်တော်တို့ပြေးလိုက်တဲ့သင်ခန်းစာတွေကတော့ဒီမှာအများကြီးပဲဒီပေါ်မှာဆင်ခြင်ကြပါသုံးသပ်ပါတော့ကျွန်တော်ထပ်ပြီးစူးစမ်းပြီးတော့လုပ်ပါလို့ကျွန်တော်အနေနဲ့ပြောရင်းတယ်ဟုတ်ပြီဗျာเนาะကျွန်တော်တို့ဒီဆွေးနွေးဝိုင်းကိုเนาะပါဝင်ပြီးတော့ဆွေးနွေးပေးတဲ့အတွက်เนาะအားလုံးကိုလည်းကျွန်တော်ကျေးဇူးတင်